မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့နိုဝင်ဘာလ26ရက်နေ့အတန်လွင့်အစီအစဉ်မျိုးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ9:25မိနစ်ကနေ9:25ခွဲအထိ ဒီနေ့သတင်းတွေထဲမှာတော့ပုဂိုးတိုင်းဝေါ်မြို့နယ်ထဲကရဲစခန်းတစ်ခုကိုကရင်မျိုးသားလူမျိုးရေးတပ်မတော်ခရရနယ်ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ခဲ့ကြပါတယ်။စကိုင်းတိုင်းတမူးခရိုင်မြို့သစ်မြို့နယ်ထဲကရွာနေရွာကိုစစ်ကောင်စီကလေယာဉ်သုံးပြီးတော့တိုက်ခိုက်ခဲ့လို့ရွာသားတွေထွက်ပြေးနေကြရပါတယ်။သတင်းလွှာတွေထဲမှာတော့နေမြေအများစုကိုထိမ့်သိမ်းထားတဲ့ ကိုလေးကျောင်းတွေမှာပို့ပြီးတော့တက်ဆွဲလာကြတယ်ဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ပုဂိုးတိုင်းဒေသကြီးဝေါ်မြို့နယ်တရဲသမိန်ကျေးရွာရှိတရဲသမိန်နယ်မြေရဲစခန်းကိုနိုဝင်ဘာ29ရက်နေ့မနေ့ပိုင်းမှာခရရနယ်လေ ပူပေါင်းတပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့တော်လန်ရေးအင်အားစုတာဝန်ရှိသူထံကနေသိရပါတယ်။အဲ့ဒီမနေ့6နိုင်ချိန်လောက်တုန်းကကရင်မျိုးသားလူမျိုးရေးတပ်မတော် ခရရနယ်ပြည်သူ့ပူပေါင်းတပ်ဖွဲ့ဝင်ဘက်ကပီဒီအက်ရဲဘော်တို့ကြဆုံးခဲ့တယ်လို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တွေရဲ့ပြောပြချက်အရသိရပါတယ်။တရဲသမိန်ရဲစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီထံကနေလက်နက်ခဲယမ်းတချို့သိမ်းဆေးရမိခဲ့ပြီးစခန်းကိုမီးရှို့ဖျက်ဆီးဖို့ပြင်ဆင်နေချိန်မှာစစ်ကောင်စီတပ်ရင်းတွေကလက်နက်ကြီးအဆက်မပြတ်ပစ်ခတ်ခဲ့တာကြောင့်ပြန်နေဆုတ်ခွာ
ပေါ့တော်မြို့ကိုစစ်တွေအခြေစိုက်ရဲတပ်ရင်းစနစ်နဲ့စစ်ရဲရင်တို့ကလည်းနဲ့ဂျီပစ်ကူမှုတွေဆက်တိုက်လုပ်ဆောင်နေတယ်လို့စစ်တွေမြို့ခံမျိုးသမီးတူကလည်းပြောပါတယ်။မင်းညကရေကလေရင်နဲ့ပုံကျဲမှုတွေရှိခဲ့တယ်လို့လည်းပေါ့တော်မြို့ခံတူကနရင်ဂျရာတရင်ကိုပြောပါတယ်။နိုဝင်ဘာ၂၆နေ့ညနေပိုင်းတုန်းကလည်းစစ်ကောင်စီကပေါ့တော်မြို့ကိုဒရုန်းဘုံနဲ့တိုက်ခိုက်ခဲ့လို့ဒေဆုံး
ဒီနေ့ထိဂရနီပြည်လွိုက်ကော်မြို့ပေါ်မှာစစ်ကောင်စီရဲ့ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ထိခိုက်သေးဆုံးသွားတဲ့အရသာပြည်သူစုစုပေါင်း86ယောက်ထိရှိလာနေပြီလို့ဂရနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ KHAI ကပြုစုထားတဲ့စာရင်းအရာသိရပါတယ်စစ်ကောင်စီရဲ့လက်နက်ကြီးကြောင့်ထိခိုက်သေးဆုံးရသူ38ခုနဲ့ယောက်လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်သေးဆုံးရသူ24လေးယောက်န
chen khai ya du sang ngai ya uti shi la bi lo so ba re te song tu re the ma ro lat nat ji ne le chang tai khai mu cha te song na re ga a mya song phit ne ba re te song tu re the ma a myo da 34 yaw a myo thami 18 yaw ne a tat 18 ne ma phit de de ka le 12 yaw ko yin na pa ne nam me a tat cha ma ko a ti ma pyu nai de de tu 10 yaw uti shi ni de lo so ba re di si yin re ga ro tadin thana re green lu khuin ye a phwe ye thau pyan chet twe ne pi tu re si ga ne ya shi tha de si yin re phit bi mi bi ma lat shi si yin thae le ပြုတ်ရောများနိုင်တယ်လို့ဆိုကြပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ Greenie ရဲ့နေမြင့်အများစုကိုတွလရင်တက်ဖွဲ့တွေကတိမ့်ပိုက်ထားပြန်နောက်မှာ Greenie ပြည်ရဲ့နိုင်ငံရေးအခမ်းကဏ္ဍကိုဦးဆောင်နိုင်ဖို့ Greenie ပြည်အတိုင်းပင်ခံကောင်စီ KSCC ကိုဖွဲ့စည်းပြီးဂျာကာလာ Greenie ပြည်အမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းထားတယ်လို့ပြည်နယ်ရဲ့အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးကဏ္ဍတွေကိုလည်းအကောင့်ထဲပေါ်ဆောင်ရွက်နေကြပါတယ်တရားစီရင်ရေးကဏ္ဍနဲ့ပတ်သက်ပြီးတော့ဘာတွေလုပ်နေကြသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကုန်ရဲ့သတင်းဌာနကကွန်ပျူတာတင်ဆက်ပေးပါမယ်ရှင်တရားစီရင်ခန့်ကဏ္ဍနဲ့ပတ်သက်ပြီးပြည်မှုဆိုင်ရာပြည်တံချမှတ်နိုင်မဲ့တရားရေးရုံးကို Greenie ပြည်နယ်အတိုင်းပင်ခံကောက်စီ KSCC အနေနဲ့အကောင့်ထဲဖို့ဆောင်ရွက်ခဲ့တယ်လို့ကြီးလက်ဒေသတွေမှာအုပ်ချုပ်ရေးတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးဒေသန္တရဥပဒေနဲ့စစ်တုံးနေတာဖြစ်တယ်လို့ဆိုပါရယ်ခုဆိုရင်တရားရုံးတွေပါရှိလာပြီလို့ Greenie ပြည်ရဲ့အမတ်နှစ်တရားရေးရုံးကတရားသူကြီးဒေါ်အန်ဂျလာကပြောပါရယ်လာတဲ့ဒီတရားရေးရုံးကိုအမတ်တီအမန်နီအဲ့လိုပုံစံနဲ့သွားရဲကွာအဲ့တော့အမတ်တီမန်နီနဲ့ပဲသွားသေးတယ်ဟိုမြို့နယ်ကိုကိုစားပြူရတယ်လည်းမဟုတ်ဘူးနော်ဟိုသင်တော့ရပ်လို့ပြင်းနေစီပြင်းနေတရားရေးအမန်နီအဲ့ဒီစောင်းမယ်နော်အမန်နီကိုခကြတော့ဒီကိုရမှာထားတယ်ကိုရမှာထားတော့ဒီဒီဆိုဆိုရှေ့နောက်အကုန်ပေါ့နော်ဒီနောက်စမ်းပြောမလားရှေ့နောက်အကုန်လုံးအကုန်လုံးကဒီအမတ်နေ့ကိုတရားရေးကိုလာပြီးတော့မှမလုပ်လို့ရတယ်ကျွန်တော်တို့လည်းအကုန်လုံးလွှမ်းချောက်တယ်ပြီးတော့ဥမာအမတ်သေးဆိုလို့ရှိရင်ဒီမော့ဆိုမှထားတယ်ဒီမော့ဆိုမှရှိတဲ့အကုန်လုံးကအဲ့ဒီအမတ်သေးကိုတရားရေးရုပ်ကိုတောင်းလို့ရတယ်အဲ့လိုမျိုးอ่ะအခုဖွဲ့စည်းထားတဲ့တရားစီရင်ရေးအဖွဲ့ကပြည်နယ်တစ်ခုလုံးအတွက်အတိုင်းအတာနဲ့ဖွဲ့စည်းထားတာဖြစ်ပြီးတရားရုံးချုပ်လည်းထားရှိတယ်လို့ဒေါ်အန်ဂျလာကဆက်ပြောပါတယ်။ဒီလိုရှိတဲ့သူဟာတရားရုံးချုပ်ဆိုတာရှိလိခိရပြောမှာနော်တော့သိပါဘောရောအရေးပုံစံမျိုးနဲ့ဘောနော်ရှိတယ်သူချုပ်ကတော့ရှိတယ်အဲ့ဒါတော့ဟိုဒီအဲတမိရရမှာသူတို့ထားလိုက်တယ်အမည်ဖြစ်သွားတယ်နော်အမတ်တိမန်နီအလုံးနဲ့တော့တယ်အဘဒုမဆိုဘနာမတ်တစ်တမနီကြီးလာလို့ရတယ်တော်ဟာအဲ့လိုလာချုံသွားတယ်ပေါ့အဲ့လိုနေပဲသွားသေးတယ်ဘလို့လဲဆိုဥမာဖူဆိုလို့ပြောလိုက်လေဟိုနောက်တိုင်းဖူဆိုမျိုးနဲ့ကဘယ်လိုမျိုးဘယ်လိုမျိုးနဲ့ရှိနေဆိုတာလည်းမသိသေးဘူးเนาะနောက်ချမ်းပြောရတော့လဲဟိုဒါကအကုန်လုံးလဲလွားချုံဖြစ်တယ်တစားရှုံနေမှာဆိုလို့မတ်တစ်မနီအဲ့လိုနေပဲသွားလိုက်တယ်အဲ့လိုမျိုးပေါ့နော်ဂရင်းနီပြည်တရားရေးအဖွဲ့ဝန်ထမ်းတွေကို IEC ကခန့်အပ်ပေးပေမဲ့တရားစီရင်ရင်အပိုင်းကိုဆွတ်ဖက်တာမျိုးတွေမရှိဘူးလို့ဆိုပါတယ်။ဂရင်းနီပြည်တရားရေးအဖွဲ့တရားရုံးကတရားသူကြီးအဖွဲ့အနေနဲ့ဂရင်းနီပြည်ရဲတပ်ဖွဲ့ KSP ကအရေးယူထားတဲ့ပို့လာအမှုတွေကိုပြစ်မှုဆိုင်ရာဥပဒေတွေအရအမှုစီရင်ပေးပြီးနောက် KSP ကိုပြန်လွှဲပေးရတယ်လို့ဒေါ်အန်ဂျလာကဆိုပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ဂရင်းနီပြည်တရားရေးအဖွဲ့ကနေတရားရုံးဆက်တယ်လဲပတ်ပြီးတဲ့နောက်အမှုနမှုကိုစီရင်ချက်ချပြီးပြီလို့ဆက်ပြောပါရယ်စီရင်ချက်ချတာတော့နှစ်ခုပြီးသွားပြီပေါ့နော်အခုဟိုဟာ6 3နေသေးတာတော့တစ်ခုရှိဦးမှာပေါ့နော်ခုမှုနှစ်ခုရယ်ခုမှုနှစ်ခုရယ်နောက်ပြီးခုမှုကများတယ်ပေါ့နော်ခုမှုကများတယ်ဒီမှာတော့ပြီးတော့အဲ့ဒီစာဖက်မှုတမှုခုမှုကတော့နမှုကလေးမှုနဲ့ဆိုလေးမှုလောက်ရှိတယ်လေးမှုလောက်ရှိတယ်ဂရင်းနီပြည်တရားရေးအဖွဲ့တရားရုံးကိုဖွဲ့စည်းပြီးလုပ်ငန်းတွေစတင်နေပြီဖြစ်ပေမဲ့ရုံသုံးစာရွက်စာတမ်းစပွဲခုံနေရထိုင်ခင်းလူအင်အားအပြင်ဤပညာကအစလိုအပ်ချက်တွေရှိနေတယ်လို့ဆိုပါရယ် KSCC လက်အောက်ကနေဖွဲ့စည်းထားတဲ့ Greenie ပြည်ရဲ့ KSP ကိုဖွဲ့စည်းပြီးတရားဥပဒေစိုးမိုးရေးအတွက်အကောင့်ထဲပေါ်ဆောင်ရွက်နေတာဖြစ်ပါရယ်
KSPO 6 ရေးနယ်မြေစုမှုတဲ့ဒေတာတွေထက်အမှုကိစ္စဖြစ်လာရေးကြေးရွာလူကြီးတိုင်းရင်းသားအဖွဲ့ခေါင်းဆောင် KSCC ခေါင်းဆောင် ခေါင်းဆောင်အုတ်ချုပ်ရေးတာဝန်ရှိသူတွေပါဝင်တဲ့တရားစီရင်ရင်အဖွဲ့ကိုဖွဲ့စည်းပြီးဆုံးဖြတ်ချက်ချမှတ်တာတွေကိုလှုပ်ဆောင်နေတယ်လို့ဆိုကြပါတယ်။ တနင်္ဂနွေနေ့အနက်နေပါဆင်းမျက်နှာဖွင့်ထားတဲ့စစ်ကောင်စီတပ်ဟာအခုရပ်ပိုင်းအတွင်းရန်ကုန်မြို့အပါအဝင်မြို့ကြီးတွေကစတင်ကျောင်းတွေနဲ့တပ်ကတူတွေထဲမှာတပ်ဆွဲအထိုင်ချတာပို့ပြီးတော့များလာတယ်လို့တန်လွင်တိုင်းကစုံစမ်းသိရှိရပါတယ်။အသေးစိတ်ကိုတော့မင်းဟန်ဒလမုံကသတင်းပေးပို့ထားပါတယ်ရှင်။ စစ်ကောင်စီတပ်ဟာရန်ကုန်တိုင်းဒေသကြီးမြောက်ဩကလာပါမြို့နယ်အခြေခံပညာထပ်တန်းကျောင်းအာတခတေအာတခတုံးအလကခွနင်အမကလီတို့မှာပြီးခဲ့တဲ့အပတ်အတွင်းမှာပဲတပ်ဆွဲဝင်ရောက်လာတာဖြစ်ပါတယ်။အလားတူတောင်ဝေတိုက်ကြီးဒဂုံစိတ်ကန်းမြောက်ဩကလာဒေါ်ပုံမြောက်ဒဂုံလှိုင်းတရာအင်းစိန်လှိုင်နဲ့တင်ကန်းကျွန်းတို့ကစာတင်ကျောင်းတွေမှာလဲဝင်ရောက်တပ်ဆွဲလာတယ်လို့ဒေသခံတွေရဲ့ပြောပြချက
နဲ့ရဲပူးပေါင်းအင်အား30ဒီမစတင်ဝင်ရောက်တက်ဆွဲလာတယ်လို့စစ်တွေမြို့ခံတွေကသိရပါဗျ။စစ်ကောင်စီဘက်ကအခုလိုတက်ဆွဲလာတာကြောင့်တောင်းတဖို့ပြင်ဆင်နေသူတွေအတွက်အခက်အခဲဖြစ်လာပြီးဒေသခံတွေကလည်းတိုက်ပွဲဖြစ်လာမှာကိုစိုးရိမ်နေကြတယ်လို့စစ်တွေမြို့ခံတဦးကတင်ပြတိုင်းကိုပြောပါဗျ။အဲ့မှနေတယ်ဝန်ထမ်းတွေရင်ဘဝလေးဘလို့မှလုံချုံမှုမရှိတော့ဘူးလေတကယ်တမ်းဖြစ်တယ်ဆိုတာကအရက်တကယ်တမ်းဖြစ်တယ်ဆိုလို့ရှိရင်ဒီပီတာနဲ့ပဲဖြစ်ဖြစ်နဲ့ပဲဖြစ်ဖြစ်ပေါ့နော်အဲ့တံပွေးတစ်ခုဖြစ်ပြီဆိုလို့ရှိရင်အဓိကမင်းအမှုတည်နေရဆိုတော့အဲ့စစ်တပ်ကဘယ်နာမှရှိလေဆိုတော့အနေထားပေါ်မှာမှုတည်နေရဆိုတော့လေအဲ့တော့အဲ့စစ်တပ်ရှိရင်နေရကိုသူတို့ဘက်ကနေပြီးတော့လာပြီးတော့တိုက်မှာပေါ့နော်အဲ့တော့အဲ့နေရမှာအများကြီးတော့ထိခိုက်မှုတွေရှိရပေါ့နော်အခုကကြတော့အဲ့လိုမျိုးအခိုင်အမာတက်ဆွေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒေသခံတွေကလေတော်တော်လေးကိုကြောက်ရွံ့နေကြတယ်ပြီးတော့အဲ့စစ်တွေကမရောက်သေးကလေးတွေအားလေးပေါ့နော်ဒီကြောင်းတက်ဖို့ကိစ္စတော့အဲ့ဒီဟာတွေကိုမတွားရေးကြဘူးလို့မျိုးဖြစ်နေပေါ့နော်အာနာတိုင်းနဲ့နှစ်ခွဲကျော်ကြာလာပြီးတဲ့နောက်စတင်လာတဲ့မြို့သိမ်းတိုက်ပွဲဆစ်စင်ကြီးတွေမှာအရင်နေလာတဲ့နောက်ပိုင်းစစ်ကောင်စီတပ်တွေကိုမြို့ပေါ်ကစတင်ကြောင်းတွေမှာစတင်တွေ့ရှိလာရတာဖြစ်ပါတယ်နိုင်ငံရေးစစ်ရေးလိလာတုံးသက်သူဦးတန်းစိုးနိုင်ကတော့စစ်ကောင်စီတပ်ကမြို့ပေါ်စာတင်ကျောင်းတွေမှာတက်ဆွဲတာဟာမြို့တွင်းခုခံကာကွယ်ရေးဖြူဟာကိုဖြောင်းလာတာဖြစ်တယ်လို့တန်လွင်တန်းကိုပြောပါတယ်။သူကမြို့ပြကာကွယ်တဲ့ခန်းစစ်အနေထားကိုတော့ခန်းစစ်ပြင်နေပေါ့ဗျ။အဲဒီခါကျတော့မြို့ပေါ်မှာတိုင်းရင်းဌာနချုပ်ကြီးကျွန်တော်တိုင်းဌာနချုပ်ကြီးရှိတဲ့နေရာလောက်ကြီးတပ်ကိုစုစည်းထားရုံနဲ့မလုံလောက်တော့ဘူး။မြို့ပေါ်မှာအရေးကြီးတဲ့စစ်နေရာမှာနေရသူသူ့အနေနဲ့လုံခြုံရေးရနေရာယူထားမယ်အနေထားရှိတယ်အဲ့တော့ဆိုတော့အသင့်ရှိပြီးသားကလို့ကျင်းဆောက်ဆရာမလိုတဲ့နေရာတွေကတော့ကျောင်းတွေဆေးရုံတွေအဲ့လိုအဆောက်အဦခန်းငယ်ခန်းငယ်ရှိတဲ့အင်အားစုတွေအဲ့လိုနေရာတွေမှာချက်ချာကြတဲ့နေရာတွေမှာဟာသူ့အနေနဲ့စုံညုံရေးအတွက်နေရာယူဖို့အတွက်ဒီပြင်ဆင်နေတာမြို့တွင်းခုခံကာကွယ်ရေးနော်ဖြူဟာဘက်ကိုစက်ပြောင်းပြီးတော့လုပ်ရတာဖြစ်ပါတယ်မျိုးပြတော်လိုင်းရဲ့တပ်ဖွဲ့တစ်ခုဖြစ်တဲ့ရန်ကုန် UG Association YUA တာဝန်ခံဆရာကျောင်းကစစ်ကောင်စီရဲ့စာတင်ကျောင်းတွေအတွင်းဝင်ရောက်တက်ဆွဲမှုဟာပြစ်ခတ်မှုတွေဖြစ်ပွားပါကနိုင်ငံတကာကဝါဒဖြန့်ဖို့လို့တန်လွင်တန်းကိုပြောပါတယ်။ကြားတဲ့သူတို့ဝင်နေလိုက်တယ်ပေါ့ဒါပါပဲဗျ။အဲရစ်ကန်တို့မဟုတ်စစ်တပ်ဝင်တို့မဟုတ်စစ်တပ်ဂိတ်တွေဆိုလို့ရှိလို့ရှင်အဲဒါ UG ပဲဖြစ်ဖြစ်ကြားဖွဲ့စည်းပဲဖြစ်ဖြစ်ဒါပြစ်မှတ်ထားလို့ကောင်းတယ်ပေါ့နော်။အဲစာတင်ကျောင်းကိုတွားလို့တယ်ဆိုလို့ရှင်သူတို့ဘယ်လိုခေါ်မလဲ။ဟုတ်လိုင်းကောလို့ဖြစ်ရမျိုးတွေသူတို့អော်ရမယ်ပေါ့เนาะဝါရဖြန့်မယ်အဲနိုင်ငံတကာကိုသူတို့ဝါရဖြန့်မယ်ဒါပါပဲဗျာဒီလိုပဲကျွန်တော်မြင်တာပဲဟိုအရင်ကြီးတော့ထိခိုက်ရှာတော့မရှိဘူးပေါ့เนาะဒါပေမဲ့စာတင်ចောင်းဆိုတဲ့ဟာမျိုးကလည်းနေရာတိုင်းမှာရှိနေတာဆိုတော့ဟိုပါဘောအနည်းနည်းလေးတော့ပို့ပြီးအထောက်ကမှာပေါ့เนาะပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကလိုင်းကောမျိုးမှာရှိတဲ့တက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတက်ကိုကရင်ပြည်တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်တက္ကသိုလ်ဝင်အတွင်ပြင်ပနေတဲ့ပညာရေးဝန်ထမ်းတွေနဲ့မိသားစုဝင်တွေကိုကယ်ထုတ်ခဲ့ရပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပညာရေးဝန်ထမ်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေကဖမ်းဆီးသွားတယ်လို့ဝါဒဖြန့်သလိုစစ်တပ်ထိန်းချုပ်ထားတဲ့နိုင်ငံပိုင်သတင်းစာတွေမှာလည်းရှုတ်ချကြောင်းဖော်ပြခဲ့ပါတယ်။တန်လွင်တိုင်းကလက်လန်းမိသလောက်ပြုစုထားတဲ့စည်းရင်းတွေအရအာဏာသိမ်းကာလအတွင်းစစ်ကောင်စီဟာပြည်တက္ကသိုလ်မုံရစီးပွားရေးတက္ကသိုလ်မုံရနှီးပညာတက္ကသိုလ်ရန်ကုန်တက္ကသိုလ်လန်ကောတက္ကသိုလ်မိုးကြီးတက္ကသိုလ်ကလေးတက္ကသိုလ်နဲ့တခြားတိုင်းနဲ့ပြည်နယ်ကတက္ကသိုလ်ဝင်ပေါက်တွေမှာစခန်းချတက်ဆွဲခဲ့ပါတယ်စစ်ကောင်စီအနေနဲ့လက်ရှိအချိန်ဒီမှာနိုင်ငံတကာစစ်ဥပဒေနိုင်ငံတကာစစ်ရေးလုပ်ငန်းစဉ်တွေကိုဂရုမစိုက်တော့ဘဲနေမြေလက်မလွတ်ရေးကိုသာဦးစားပေးပြင်ဆင်လာတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့စစ်ကောင်စီနဲ့နှိစက်ရနေရတွေကိုအတတ်နိုင်ဆုံးရှောင်ရှားကြဖို့တော်လိုင်းအင်အားစုတွေကတတိပေးထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။